အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ unbox လုပ်မယ့်ဖနက်ကတော့ Nike SB10 Low Pro Blue Fury colorway ဖြစ်ပါတယ်ဒီဖနက်က2020 April လ28ရက်နေ့ကဂျပန်မှာ release လုပ်သွားတဲ့ဖနက်ဖြစ်ပါတယ်ဈေးကတော့ retail ဈေးကဒေါ်လာ100ဝန်းကျင်ဖြစ်ပြီးတော့ resale ဈေးကတော့ဒေါ်လာ250ကျော်လို့ဆက်မှာရှိပါတယ်ဈေးကတော့250ရဲ့အပေါ်ကိုပဲဆက်တက်သွားမယ်အနေထားမျိုးရှိနေပါတယ် SB ကတော့ Nike SB download တွေကအခုလောလောဆယ်မှာလူကြိုက်အရင်များပြီးတော့အရင်လဲအစီးများနေတဲ့ဖနက်ဖြစ်လို့ဒီဖနက်ကဈေးတိတ်မတက်ခင်မှာဝယ်ထားတင်တဲ့ဖနက်တရံလို့ကျွန်တော်ထင်ပါတယ်โอเคကျွန်တော်ဖနက်ကလေးကိုဆက်ကြည့်လိုက်အောင်စနီကာတန်းဝယ်တာပါသူ့ရဲ့ swoosh ကဒီ navy color ပေါ့နော်အပြရအောင်colorway ကဒီကျွန်တော်တို့နည်းနည်း light ဖြစ်တဲ့ colorway ပေါ့ကျိုးပိုတစ်ခုပါတယ် navy ရောင်ရဲ့ကျွန်တော်ဒီ blue fury colorway နဲ့တွဲပါတယ်သူကငကိုအပြာရောင်ရဲ့နှစ်မျိုးဖြစ်ပါတယ်โอเคအားလုံးကိုကျေးဇူးတင်ပါတယ်